拿着朋友们，拿着。玩凹吧。玩好吧呗。你来嘛呗，玩好吧。对啊，来拍戏戏呢。对啊，戏戏，嗯，戏戏也对。好个咯，俺那边的话不好。
မတပါပြီတွေးတူပါမတပါတယ်ဖို့တူပါဒါစတူလမ်းကြရဲ့မထတတ်ပါတယ်ဖိုက်တူပါကောင်းပြီဒီကကတော့ရူမောင်းနေတဲ့သူရူမောင်းနေတဲ့သူကင်မရာလဲကန်ရတာညောင်းနေလို့ပါတောက်လဲမပါပါမလက်ကြီးနဲ့ကန်ရိုက်နေလို့ပါညောင်းနိုင်တော့ညောင်းလာတော့လို့ပြောအမှတ်တက်ပါပြီစစ်တူးပါမတ်တက်ပါတယ်72ပါမတတဲ့37မှာခုံနေเซเว่นทรีบาไอ้ฟูว่ะแล้วพูว่าพูละเดี๋ยวก้องแค่ซ้อมมาบ่ฮู้นะช่วยพี่นะโหนอ้าว
တ်တယ်ပါလေပိုက်လိုက်ပါမတ်တယ်ပါလေ15ပါจะอยู่ตรงนี้ครับพี่ครับมาจะมาเอาไฟป่ะWi-Fi ပါပြီးပါပြီအဲ့ finish နော်အဲ့ပိတ်လိုက်ပြီတည်ရဲ့ပိတ်လိုက်တော့ไปเลยมา